ဆိုအားလုံးပဲမင်္ဂလာပါကျွန်တော်တီးရပါဒီနေ့မှာတော့ဒီ time and attention နဲ့ဒီ mechanical tension ရဲ့ချိတ်ဆက်ပုံနဲ့ဒီနှစ်ခုကကွဲပြားနေတဲ့ method နှစ်ခုမဟုတ်ဘူးဆိုတော့ပြောပြချင်တာပါဆိုတော့အရင်ဆုံးကျွန်တော်ဒါကိုနားလည်ဖို့ဆိုရင် time and attention ကဘာလဲဒီ mechanical tension ကဘာလဲဆိုတော့နားလည်ဖို့လိုပါတယ်ဆိုတော့ကျွန်တော်ဆက်ပြီးရှင်းပြသွားပါမယ် mechanical tension ဆိုတာတော့ကျွန်တော်တို့ဒီအလေးဝင်တစ်ခုကိုဒီထားပါတော့ဒီ force ထုတ်ပြီးညှစ်တဲ့အချိန်မှာဖြစ်ပေါ်တဲ့ tension တစ်မျိုးပေါ့နော်အဲ့လိုအလွယ်ကူဆုံးပြောလို့ရတယ်ပေါ့ဆိုတော့ကျွန်တော်အလုံးထင်ကြတာကအလေးဝင်ညှစ်တဲ့အချိန်မှာဖြစ်ပေါ်တဲ့ tension ဆိုတော့မထားပါတော့ chest နဲ့ဆိုပါစို့ chest ကိုအောက်ကနေပြီးတော့ဒီအပေါ်တွန်းလိုက်တဲ့အချိန်မှာဒီညှစ်ပြီးတော့အဲ့အချိန်မှာပဲ mechanical tension ကဖြစ်တယ်ဆိုပြီးတော့ထင်ကြရပါတော့တကယ်တော့မဟုတ်ပါဘူးကျွန်တော်ဒီ concentric ပတ်မှာပဲမဟုတ်ဘဲနဲ့ဒီ eccentric ပတ်မှာပါ mechanical tension ကဖြစ်ပေါ်ပါတယ်ဆိုတော့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်နေပြန်ပြီးအလေးဝင်ဖြည့်ချတဲ့အချိန်မှာလည်းဥပမာထားပါတော့ chest ကိုအပေါ်ဟစ်သုံးပြီးတော့ပြန်ပြီးဖြည့်ချတဲ့အချိန်မှာဒီရင်မအားကိုတင်းပြီးတော့ဖြည်းဖြည်းချင်းပြန်ဖြည့်ချတဲ့ဟာမျိုးလုပ်ရင်ဒီ mechanical tension ကဖြစ်ပေါ်ပါတယ်ဘာလို့ဆိုတော့သူ့ရဲ့သဘောတရားအရာကိုကျွန်တော်အနေနဲ့ဒီ force ထုတ်တဲ့အချိန်မှာဖြစ်ပေါ်တဲ့ tension တစ်မျိုးပေါ့နော်ဆိုတော့ဒါကိုနားလည်မယ်ထင်ပါတယ်နောက်တစ်ခုဒီ time under tension ဆိုတာဘာလဲဆိုတော့ time under tension ဆိုတာတော့မြန်မာလူတိုင်းရဲ့ဘာသာပြန်မယ်ဆိုရင်တော့မှဒီတင်းအားအောက်ကြခြင်းလို့ဘာသာပြန်လို့ရရပါတော့ဆိုတော့ဒီသူတို့နှစ်ကောင်ရဲ့ definition မှာဟိုဒီနှစ်ခုကကွဲပြားနေတဲ့ method နှစ်ခုမဟုတ်ဘူးဆိုတော့ polynomial ပေါ့နော်တစ်ခုကကြတော့ဒီတင်းအားရဲ့ magnitude ကိုပြရဖြစ်တယ် mechanical tension ကနောက်တစ်ခုကကြတော့ထားပါတော့ time under tension အလုပ်ဆုံးပြောရမယ်ဆိုရင်ကျွန်တော်တို့ဒီ rep ကျွန်တော်ဆို rep တစ်ခုချင်းစီကြာခြင်းကိုပြတာဖြစ်တယ်ဆိုတော့ဒါကိုနားလည်မယ်ထင်ပါတယ်ဆိုတော့ဒီနှစ်ခုကဘယ်လိုမျိုးချိတ်ဆက်မှုရှိလဲဆိုတော့ကျွန်တော်ဆက်ပြီးတော့ရှင်းပြပါမယ်ဆိုတော့ time and attention training လို့ပြောလိုက်ပြီးဆိုတာ ਨੇ အကုန်လုံးပြေးမြင်ကြတာဒီလိုမျိုး training ပုံစံပေါ့နော်အားလုံးဖြည်းဖြည်းချင်းထိန်းချပြီးတော့ software training မျိုးပေါ့ဆိုတော့ကျွန်တော်အရင်ဆုံး time and attention ကဘယ်လိုမျိုးပါဝင်လဲဆိုတော့သိဖို့လိုတယ်ဆိုတော့ time and attention မှာအပိုင်း၃ပိုင်းပါတယ်ပထမတစ်ခုကတော့ဒီ negative လို့ခေါ်တဲ့ eccentric အပိုင်းဒုတိယတစ်ခုက positive လို့ခေါ်တဲ့ concentric အပိုင်းနောက်တစ်ခုကကျ pause လုပ်တဲ့အပိုင်းပေါ့နော်ဆိုတော့ပြောချင်တာကဒီ၃ကောင်မှာဘယ်ကောင်မှာပဲဒီ duration ကကြာနေ time and attention သဘောတရားတက်ရောက်တယ်ပေါ့နော်ဒီညမှာ time and attention နဲ့ဒီ mechanical tension ကဘယ်လိုမျိုးချိတ်ဆက်မှုရှိလဲဆိုတာလာပါပြီဆိုတော့ကျွန်တော်အနေနဲ့ဒီ mechanical tension ရဖို့အတွက်ဆိုရင်အားပြည့်ထုတ်ပြီးတော့ညှစ်ကမယ်ဆိုတာနားလည်ပြီပေါ့နော်နားလည်ပြီဆိုရင်အကုန်လုံးကအုံနောက်ပိုင်းမှာဘယ်လိုဆော့လာကြလဲဆိုရင်ဒီ fatigue တွေကို short ချဖို့တော့သိရမလား high effort ထုတ်ပြီးညှစ်ဖို့အတွက်ဆိုပြီးတော့ကျွန်တော်အလေးအကြီးတွေတုံးပြီးတော့အချိန်နည်းနည်းဆော့ရဲ့ပုံစံမျိုးဆော့လာကြရပေါ့နော်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်အလေးအကြီးကိုဆော့ရဲ့အချိန်မှာဥပမာထားပါတော့ chest နဲ့ဆိုပါစို့အလေးအကြီးကိုဆော့တာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဘလို့မှဟိုအပေါ်သုံးဖို့အတွက်ဆိုရင်10စက္ကန့်20စက္ကန့်နဲ့မဖြစ်နိုင်ဘူးပေါ့နော်အနည်းဆုံး3 to 4 စက္ကန့်လောက်တော့သွားပါတယ်ဆိုတော့အဲ့ဒီအချိန်မှာလေ duration ကကြာတာဖြစ်တဲ့အတွက်ကြောင့် time and attention ဆိုတာဖြစ်ပေါ်ပါတယ်တကယ်တော့ time and attention ဆိုတာကျွန်တော်တို့ဒီအချိန်ရည်အတွက်တစ်ခု rep တစ်ခုရဲ့ကြာချိန်ကိုဖော်ပြရဖြစ်တဲ့အတွက်ကြောင့်ဒီ negative ဘက်မှာပဲ duration ကြာ positive ဘက်မှာပဲ duration ကြာဒီ pause လုပ်တဲ့အချိန်မှာပဲ duration ကြာပြီးတော့ time and attention သဘောတရားကိုတက်ရောက်ပါတယ်ဒါလို့ဆိုရင်တော့အားလုံးနားလည်မယ်ထင်ပါတယ်တကယ်တော့ time and attention နဲ့ mechanical tension ဆိုတာကကွဲပြားနေ method တစ်ခုမဟုတ်ဘဲနဲ့တပြိုင်တည်းမှာတည်ရှိနေကြတဲ့အရာတွေဖြစ်ပါတယ်